ုဆောင်လေးကိုပိုးတယ်ကအရင်သူထိုက်ပါဝုဆောင်ကတော့မဆွေစင်လင်းဟန်ဒီအလိုက်ပါရှင်အဲလောရရနာတဲ့အကုန်လုံးကတော့ဆွဲထက်ကအစဉ်မြန်ပေးထားပါတယ်ဒီဝုဆောင်ဒီဇိုင်းလေးကတော့ဟိုညီမဒီဇိုင်နာရဲ့နောက်ညီမတို့ဒီအင်ကြီးပုံစံအကျန်းလေးဆွဲပေးတဲ့တငယ်ချင်းတယောက်ရှိရယ်ရှင်သူကဟိုညီမဝစ်ချင်တဲ့အဲ့လိုပမောင်းပုံစံလေးကိုဟိုရှေးပမောင်းပုံအဲ့လိုအစစ်မဟုတ်ဘဲနဲ့လေဟိုဒီဘက်ခက်လေးနည်းနည်းရောက်တယ်ပမောင်းပုံလေးလည်းဖြစ်တဲ့ပုံမျိုးလေးဝစ်ချင်တယ်လို့ပြောသူအဲ့လိုဒီဇိုင်းလေးအရင်ဆွဲပေးပြီးတော့မှဒီလက်ဝရနာဒီဇိုင်းလေးအဲ့လိုမျိုးစင်မြန်ထားတာပါဟုတ်အဲ့လိုမျိုးဒီအဓိကရှင်ရင်လေးလိုချင်တာပြီးတော့ဒီလိုသပင်းစွာဟိုအစ်စ်တော့မဟုတ်ဘူးပေါ့နော်ဟိုခက်အဆက်ဆက်ကတော့အဲ့လိုမျိုးလှုပ်လာခဲ့ကြတာပဲပြီးတော့ဒါမဲ့ဟိုဘတော်မှမယိုးလေဒါဆိုလဲဒါယူအကြိုက်ဆုံးပုံစံနေတဲ့တစ်ခုပါမိတ်ကပ်ကမေဦးမောင်တော်ဝင်သူပါဟုတ်ဘူးရမယ်လို့သတင်းထွက်နေတဲ့လူတွေအကုန်လုံးကိုစားဟိုရှင်းခုံပါတယ်ဟာပြိုးကင်းရဆရာသမားတွေကိုလည်းရစီခြင်းနဲ့နောက်ပြိုးကင်းနေရဆိုဒီနေ့ဟိုတူတူလဲအရန်နာမည်ထွက်နေရောရစီခြင်းနဲ့ဘယ်သူပဲဖြစ်ရစီခြင်းနဲ့ဟုတ်ပထမဦးဆုံးအကယ်ဒမီကတော့ဟိုအကယ်ဒမီဘန်းကင်လုံင်းနဲ့ပွဲတက်တဲ့နှစ်ကအထူးခြားဆုံးပေါ့အဲ့ဒါပြီးတော့ဂျန်နဲ့နှစ်တရာတော့ဒီတရုတ်ဆောင်တယောက်အနေနဲ့ပွဲတက်တာပေါ့နော်အဲ့လိုပဲအမှတ်တရရှိပါဟုတ်သူရဲ့ရိုက်ထားတဲ့ကားလေးတွေလည်းနောက်တစ်ဖြည်းဖြည်းယုံတင်မှုရှိပါတယ်အားပေးပြပါအောင်ဟုတ်